လူလောကရောက်လာတဲ့ပုဂ္ဂိုလ်တယောက်ကတန်းနိုင်တဲ့များကုသိုလ်များများလုပ်ဖို့ပြောတာအဲ့ဒီကုသိုလ်ကောင်းမှုမလုပ်နိုင်ဘူးဆိုလို့ရှိရင်ဘာကြောင့်မလုပ်နိုင်တာတော့လို့ဆိုရင်အဓိကကတော့ပမာဒမေ့လျော့တယ်မေ့နေတယ်ဆိုတာဘာလို့ဆိုရင်မျက်စိကမြင်တဲ့အာယုန်လေးရဲ့ဆွဲဆောင်ရနောက်လိုက်သွားတယ်နှစ်သက်စရာအာယုန်ဆိုရင်လောဘဖြစ်တယ်မနှစ်သက်စရာအာယုန်ဆိုဒေါသဖြစ်တယ်အဲ့ဒီနောက်ပါသွားတယ်ကြားလိုက်တဲ့အပန်းကလေးနောက်လိုက်သွားတယ်ရတဲ့အနံ့ကလေးနောက်လိုက်သွားတယ်တရက်နေရတဲ့အရသာလေးနောက်လိုက်တယ်ထိတွေ့ရတဲ့အထိတွေ့နောက်လိုက်သွားအဲ့ဒီအာနုန်တွေရဲ့ဆွဲဆောင်ရာကိုလိုက်သွားနေတာကိုပမာဒမေ့လျော့တယ်လို့ပြောတာအဲ့ဒီလိုလိုက်နေတယ်ဆိုလို့ရှိရင်ဒီလူရဲ့စိတ်ဟာကုသိုလ်ကောင်းမှုဘက်ကိုဥလဲပြီးတော့မလာဘူးကုသိုလ်ကောင်းမှုမှာအရေးအကြီးဆုံးကတော့ကိုယ်စိတ်လေးကကောင်းမှုဘက်ကိုဥလဲနေဖို့ပဲကုသိုလ်လုပ်လို့ရတာတွေကအများကြီးရှိတယ်လူနေမှကုသိုလ်ရတာမဟုတ်ဘူးကိုချင်းတရားလေးကိုဆင်ញင်လိုက်ရင်လည်းကုသိုလ်ရတာပဲမေတ္တာဘာဝနာပွားလိုက်ရင်လည်းကုသိုလ်ရတာပဲစိတ်ကောင်းနှလုံးကောင်းလေးထားတာလည်းကုသိုလ်ရတာကုသိုလ်ဘက်ကိုဥတည်လှည့်ပေးလိုက်တာနော်ဘုရားဆိုလိုတဲ့အတိတ်ဘက်ကကုသိုလ်ကောင်းမှုကိုတဲ့လုပ်ပါကုသိုလ်ဆိုတာလုပ်တဲ့နေနော်အဲ့ဒီမှာလုပ်ပြီးဆိုလို့ရှိရင်လည်းဟုတ်နော်လုပ်မိပြီဆိုလို့ရှိရင်လည်းပဲထပ်ပြီးလုပ်ပြအောင်ကြိုးစားပါအောင်တကြိမ်တစ်ခါတည်းနဲ့ရပ်နေပါနဲ့မြတ်စွာဘုရားရဲ့စကားနှခွန်းရှိတယ်မှတ်ရခြင်းမြတ်စွာဘုရားကုသိုလ်ကောင်းမှုကိုလုပ်ပါတဲ့အဲ့ဒီလုပ်တဲ့ကုသိုလ်ကိုလည်းထပ်လုပ်ပါတဲ့ဟောအဲ့ဒီကုသိုလ်လုပ်ဖို့လည်းပဲစိတ်ထန်တအမြဲထားပါသုံးချက်နော်ကုသိုလ်ကောင်းမှုကိုလုပ်ပါထပ်ပြီးတော့လုပ်ပါကုသိုလ်လုပ်ဖို့ဆန္ဒပြင်းပြစွာထားပါအဲ့ဒီလိုပြင်းပြစွာထားကြလို့ကုသိုလ်ကောင်းမှုကိုလုပ်ဖြစ်ကြတာပေါ့ဒါဖြင့်ဒီလိုကုသိုလ်လုပ်ရင်ဘာရမှာလဲပေါ့ဘာကြောင့်ကုသိုလ်ကောင်းမှုလုပ်တဲ့နာလဲဆိုရသော်ဘုရားကပြည့်စုံဟောတယ်ကုသိုလ်ကောင်းမှုတွေစုပြီးဆောင်းပြီးရှိလာပြီဆိုလို့ရှိရင်ချမ်းသာဒုက္ခတွေရလာမှာပဲလောကလူတွေကတော့ငွေကြေးတနာသူ့မိလို့ရှိရင်ချမ်းသာတယ်လို့တွက်ကြအရာခသိန်းဟာငွေကြေးတနာမပေးနိုင်တကယ်ပေးနိုင်တာကုသိုလ်ကောင်းမှုကမပေးနိုင်တာဒါကြောင့်မို့ကုသိုလ်ကောင်းမှုမိမိတဏ္ဍာမှာစုမိအောင်ကြိုးစားပါအားလို့ဒီလိုဟောတယ်နော်ဒါကြောင့်မို့လို့ကုသိုလ်ကောင်းမှုလုံးကြပြီဆိုတဲ့အခါအရေးကြီးဆုံးကဘာလို့ဆိုရင်မှန်ကန်တဲ့စိတ်ဓာတ်မှန်ကန်တဲ့စိတ်ထားမှာအမှန်တမ်းအရေးကြီးစိတ်ထားမှန်ကန်ဖို့သဘောထားဖြစ်စေမှု